ားလုံးပဲမင်္ဂလာပါအခုမောင်ထွန်းတို့ပါရပြန်ထားတဲ့ရမန်မီဝတ္ထုရဲ့အပိုင်း29ကိုဖတ်ပြပေးတော့မှာဖြစ်ပါတယ်ခင်ဗျာအားလုံးပဲနားဆင်ပေးကြပါဦးခင်ဗျာစာအုပ်5ပါရီအခန်းငယ်1ဒီလိုဆိုရင်ကျွန်တော်စီကနောက်ဆုံးစာကိုအကိုမရဘူးပေါ့ဟုတ်လားဟုတီဟိုကမေးသည်ရမန်နေ့ကပါရီတို့ဆက်ရောက်ခဲ့တော့ဘဲစင်ဒီယနေ့နေ့တွင်သူ့ညီနှင့်အတူထား၍မနက်စာစားလျက်ရှိသည်မရဘူးကွာဟုဘဲစင်ကပြန်ပြောသည်စာထဲမှာအထွေအထူးဗမာရေးထားလို့လဲကျွန်တော်ကိုဂေါ်ပစ်ကုမ္ပဏီကယာထုတိုးပေးလိုက်ပြီဆိုတဲ့သတင်းထည့်ရေးလိုက်တယ်ဟုတ်လားဒါနဲ့များကွာမနေ့ကဘာဖြစ်လို့ပြောတာလဲမနေ့ကပြောလိုက်ရင်အကိုစိတ်တွေတိတ်ပြီးလှုပ်ရှားတော့မှဆိုးလို့ပါကျွန်တော်ကိုသူတို့ကမမထွေလမ်းမကြီးပေါ်ကပကြေပြကရောင်းဆိုင်တာဝန်ခံယာထုတိုးပေးလိုက်တယ်ဟန်ကြတာပေါ့မင်းရဲ့ကိုပိုင်ပကြေကရောင်းဆိုင်တစ်ခုဖြစ်သွားတာပဲကိုလှုပ်ချင်တယ်လို့လှုပ်ရမယ်ကိုပိုင်ဆိုင်တော့လည်းမဟုတ်ဘူးဘဲစင်ရဲ့ဂေါ်ပစ်ကုမ္ပဏီကချမှတ်ထားတဲ့မူဝါဒနဲ့စည်းကမ်းတွေအတိုင်းလိုက်နာပြီးလှုပ်ရမှာဒါပေမဲ့သူတို့ကကျွန်တော်အတင်းကျင်တဲ့ impressionist တွေရဲ့ပကြေကားတွေကိုတော့တင်ခွင့်ပေးထားတယ်မင်းအခုဘုဒ္ဓကားတွေကိုတင်ထားလဲမိုနန်ဒီဂတ်ပစ္ဆာရိုနဲ့မာနတ်တို့ကားတွေတင်ထားတယ်ငါတော့တယောက်မှမကြဘူးဘူးဒါဆိုရင်ရောင်းပြခန်းကိုလာပြီးသူတို့ကားတွေကိုစိမ်းပြေနေပြတာကြည့်ပြီးတော့မင်းပြောနေတာဘာအတိတ်ပဲလဲသိဦးအိုးဘာမှမဟုတ်ပါဘူးကော်ပီတက်ယူရောမလားခဏနေတွားကြမယ်ကျွန်တော်ကတော့ဆိုင်ကိုမနတ်တိုင်းလမ်းလျှောက်သွားတာပဲတော်ပြီတော်ပြီတော့ပဲထက်မင်းနဲ့အခုလိုညနေချင်းဆန်တိုင်းဒီမနတ်စာပြန်ဆားရတာစိတ်ချမ်းသာတယ်အကိုပါရီရောက်လာဖို့မျော်တလင်းလေဖြစ်နေရတာကြာပြီနောက်ဆုံးကြတော့လေဒီကိုရောက်လာရတာပဲမဟုတ်လားဒါပေမဲ့ကျွန်လာတဲ့အချိန်မှာနေရတာပိုးပြီးဆင်ပြေမယ်အဲ့ဒီခါကျရင်ကျွန်တော်လီပစ်လမ်းကိုပြောင်းမယ်အကန့်ကျကြီးတုံးကန်းအောင်ရှိမှာအဲ့ဒီကျရင်အကိုအလုပ်လုပ်ရတာပိုးပြီးဆင်ပြေမှာသိကြတယ်ဘဲဆန်ကအခန်းကိုတစ်ချက်ကြည့်သည်အဲ့ဒီကန်တကန်နဲ့မိဖို့ကဲကျင်းချင်းကလေးတစ်ခုသာပါသည်ပြင်ဆင်ခင်းကျဲထားပုံကတော့တရရတန်ရှင်သည်တို့တော်လင်ကျင်းလွန်းသည်ဖြင့်မလွတ်တာမလဲ့တာရှည်လွန်းလာချေသည်တကယ်လို့ကိုယ့်ရဲ့ပကြေးတင်ကုန်ကိုချလိုက်မယ်ဆိုရင်မင်းရဲ့အဲကစပွဲကလထိုင်တွေကဝရန်နာဘက်ရွှေ့ထားရမှာပဲဟုဘဲဆန်ကပြောသည်ကိစ္စမရှိဘူးလေရပါတယ်ဒီပြစ်စရိကနောက်ပြောင်းမယ်တိုက်ခန်းအတွက်ယူရဲပြီးဝယ်ထားတာလှလဲလှဈေးလဲထူလို့ကဲလာဘဲဆန်ကျွန်တော်နဲ့တူဆိုင်ကိုလမ်းလျှောက်ကြမယ်တောင်ငေါ်အစ်စ်လျှောက်ရတာအသိကောင်းတယ်မနက်စောစောစီစီပါရီမြို့တော်ရဲ့အနံ့ကိုမချူရရင်ပါရီကိုခင်ဗျာသိပြီလို့မပြောနိုင်ဘူးသီယိုသည်အနံ့ရောင်ကော်ရင်းညီကိုယူဝတ်သည်ဇပင်နှင့်မော့ဆိတ်ကိုတက်ရက်သွားအောင်ဖြစ်သည်အနံ့ရောင်ဘိုလာအောက်ထုတ်ချီကြီးကိုစောင်းကလက်အိတ်များနဲ့လမ်းလျှောက်တုတ်ကိုယူ၍အခန်းတကားစီတို့လျှောက်သွားသည်မပြေသေးဘူးလားဘင်းစင်ဟာလူတွေဝိုင်းကြည့်တာခံရတော့မယ်အဲ့ဒီအင်ဂျီမျိုးကိုတခြားမှာဝတ်လို့ရပါမယ်ပါရီမှာဝတ်လို့မရဘူးအပန်းခံရလိမ့်မယ်။ဘာဖြစ်လို့လဲကွာ။ဟုတ်ဘဲဆန်ကသူ့အဝတ်ကိုငုံကြည့်ပြီးပြောသည်။ကိုဝတ်လာတာနှစ်နှစ်တောင်ရှိပြီ။ဘယ်သူကမှမပြောပါဘူး။တီယိုကရယ်သည်။ထားပါတော့ကိစ္စမရှိပါဘူး။ပါရီတူပါရီရတဲ့အနေနဲ့အခုလိုလူသားတွေကိုမြင်ဘူးတွေ့ဖို့နေကြမို့ရိုးနေပါပြီ။ဒီညစိုင်းပိတ်ရှင်ကြရင်တော့အခုအတွက်ဝယ်စားဝယ်ပေးအောင်မှဖြစ်မယ်။သူတို့သည်ကြွေးကောက်နေတော့နေကားမှဆင်းခဲ့ကြပြီ။လာပဲလမ်းပေါ်တို့ရောက်လာကြသည်အထိုင်လျောက်ကျဲဝန်းပြန့်တူတော်လမ်းဖြစ်၏လမ်းပေးဝေးရာတွင်စတိုးဆိုင်များဆေးဆိုင်များဓာတ်ပုံမှန်ပေါင်းဆိုင်များနှင့်ရှေးအောင်ပစ္စည်းရောင်းဆိုင်များရှိနေသည့်ဖြင့်လူစီကားတော်လမ်းတလမ်းဖြစ်လေသည်ကျွန်တော်တို့အဆောက်အဦကြီးရဲ့အပေါ်ဘက်တတိယထက်ကမင်းမချောတုံးရောက်ကိုအကိုသတိထားပြီးကြည့်စမ်းပါဟုတီယိုကပြောသည်ဘဲဆန်ကမော့ကြည့်သည်ပလတ်စတာဖြင့်ထုလုပ်ထားသောအမျိုးသမီးတုံးရောက်၏ကိုယ်တပိုင်းရုပ်တုများကိုမြင်ရသည်ပထမရုပ်တုအောက်တွင်ဗဘုဟုရေးထိုးတာသည်အလယ်ရုပ်တုအောက်တွင်ပိတုကာဟု၎င်းနောက်ဆုံးရုပ်တုအောက်တွင်ဗကြီဟု၎င်းရေးထိုးတာသည်ဗကြီကြမှာဒီလောက်ကြီးတန်တဲ့မိမနဲ့ပြထားတာဘာကြောင့်ပါလဲဟုဘဲဆန်ကရေရွတ်သည်ကျွန်တော်လည်းမသိဘူးဟုတီယိုကပြန်ပြောသည်ဘာပဲဖြစ်ဖြစ်လေအကိုနေရမယ့်နေရာကနေရာမှန်လူမှန်ပဲမကြခင်မှာပင်သူတို့သည်မော်မာထရီလမ်းမကြီးအတွင်းသို့ရောက်လာကြသည်
ထိုလမ်းမကြီးသည်တောင်ငုံးကိုပတ်ကကလေးချီလမ်းတွေတို့ဦးတည်သွားပြီးတောင်ငုံးတစ်လျှောက်ဆင်း၍မြို့လယ်စီတို့ဦးတည်သွားသည်လမ်းမပေါ်တွင်မနက်ခင်းနေရောင်ကြီးသည်ဖျားဆင်းလျက်ရှိ၏ဘာရီရဲ့နန်းတက်များသည်ပတ်ဝန်းကျင်တွင်တင်းပြန့်နေသည်စားတော့ဆိုင်များတွင်မှဟင်းသည်ဟင်းရွက်နှင့်အသားငါးနန်းနှင့်တိမ်ခဲနှံများသည်လေထဲတွင်လွင့်မြော်နေကြလေသည် စတိုးဆိုင်များတွင်လူလက်တန်းစားများနှင့်ပြည့်လျက်ရှိသည်ဤအပိုင်းသည်လူလက်တန်းစားများနေထိုင်ရာရပ်ကွက်ဖြစ်၏အလုပ်တမားများသည်လမ်းပေါ်တွင်ပြားပန်းခတ်များလှုပ်ရှားသွားလာနေကြသည်သူတို့၏ဇနီးများသည်တဆိုင်ဝင်တဆိုင်ထွက်ကဈေးဝယ်နေကြသည်ဈေးတန်များနှင့်ဈေးစင်နေတန်များကိုလည်းကြားနေရလေသည်ပင်းစင်သည်အသက်ကိုအားရပါရရှူလိုက်သည်ဂျာဟာပါရီပါလာဟုရေရွတ်သည် နောက်ဆုံးကြတော့လေကိုဟာပါရီကိုရောက်လာရတာပါပဲလားဟုတ်တယ်ဂျာဟာပါရီပဲဥရောပတိုက်ရဲ့မြို့တော်ပေါ်အထူးသဖြင့်ပတိပညာရှင်တွေရဲ့မြို့တော်ပဲဘဲစင်သည်လမ်းပေါ်မှာအသက်ဝင်လှုပ်ရှားနေသည့်ဘဝတစ်ခုတွင်သာယာကျင်းနှုတ်နှင့်မျောလျက်ရှိ၏အနီရောင်နှင့်အနက်ရောင်ဂျက်ကအင်ကြီးများနှင့်သွားလာနေကြသည့်လောက်တမများ ပေါင်မုံများကန်၍သွားလာနေကြတဲ့မြို့သမီးများနဲ့အလုတ်ခွင်တို့သွားနေကြသည့်လုပ်ငန်းရှင်များကိုကြည့်ကပီတိဖြစ်လျက်ရှိ၏။လမ်းဘေးဝဲရာရှိစတိုးဆိုင်များသည်နည်းနည်းနော်နော်မဟုတ်စားတောက်ဆိုင်များမှလည်းအများအပြားမွန်မာထွေလမ်းမကြီးသည်ကွေးကောက်ကတောင်ငိုးချင်းတို့ဆင်းလာပြီးလမ်းချောက်လမ်းဆောင်တွေ့ရာချက်တီရာတန်းအဝိုင်းကြီးစီတို့ရောက်သွားသည်သူတို့သည် ထိုအဝိုင်းကြီးကိုဖြတ်ကာနော်ထရီတင်ဘုရားရှိခိုးကျောင်းကြီးရှေ့မှကြော်ဖြတ်ခဲ့သည်ဘုရားရှိခိုးကျောင်းကြီး၏တကားပေါ်၌ရေးထားသည့်စာတန်းကိုဘင်းစင်ကအသေးအချာဖတ်ကြည့်သည်သူတို့ကလွတ်လပ်ခြင်းတရားမျှတာခြင်းနှင့်ညီညွတ်ခြင်းတွေကိုတကယ်အကောင့်တည်းပေါ်ကြမယ်လို့စီမံထားရသလားတည်းဟုမေးသည်ကျွန်တော်ကတော့သူတို့လုံးကြလိုက်မယ်လို့ယုံကြည်တယ်အခုဆိုရင် တတရညောင်းဓမ္မနိုင်ငံဟာအစဉ်အဖြစ်တည်တံ့သွားမယ်လို့ယူဆရတယ်။ဘရင်ဘတ်တော်သားတွေဟာမရှိတော့သလောက်ပဲ။အာနာကိုဆိုရှယ်လစ်တူကရနေတယ်။အမ်လီဆိုလာကဟိုတညကကျွန်တော်ကိုပြောတယ်။နောက်တစ်ချိန်ဖြစ်လာမယ်ဒေါ်လာအီးဟာဘရင်စနစ်အစာအရေးချက်စနစ်ကိုတိုက်ခိုက်လာလိမ့်မယ်တဲ့။ဆိုလာမင်းသူ့ကိုတိကျရတာဟာတိတ်ကိုကန်ကောင်းတာပဲတီး။ပေါ်စီစံကမိတ်ဆက်ပေးလို့သူနဲ့တီးရတာကျွန်တော်တို
အဖို့ခေါ်သွားမယ်လေ။ချက်တီရာတန်းအဝိုင်းကြီးကိုကြော်သွားတဲ့အခါမော်မာထရီလမ်းမကြီးပေါ်တွင်လူလက်တန်းစားအဝိတ်တန်းများပျောက်ကွယ်သွားပြီးအထက်တန်းလွာတို့၏အနံ့အသက်များသည်ဝင်ရောက်နေရာယူလာသည်။စတိုးဆိုင်များနှင့်စားတောက်ဆိုင်များသည်ပို၍ကြီးကျယ်ခမ်းနားလာသည်။ပို၍ကောင်းတဲ့ဝတ်စားများကိုဝတ်ထားသည့်လူများကိုတွေ့လာရ၏။အဆောက်အဦများမှလည်းပို၍ထဲဝါလာကြ၏ဟိုတယ်များနှင့်ညီအထများကိုလည်းမြင်တွေ့လာရသည်မြို့တော်ဤလူချမ်းသာများနှင့်လူလက်တန်းစားများဤဆက်ဆက်ရှက်နွယ်မှုများကိုလည်းသိနာလေလာရလေသည်အခုအနေနဲ့အိမ်မှလုံးမလုံးနိုင်ရင်ကျွန်တော်ကတော့ကော်မင်းရဲ့စတူဒီယိုကမ်းကိုတွားဖို့အကြံပြုရမှာပဲခုတီယိုကပြောသည်အဲ့ဒီစတူဒီယိုကဘယ်လိုပုံစံမျိုးလဲအင်းကော်မင်းကတော့အသက်ပညာပိုင်းကိုတိတ်တိဦးစားပေးထားတာပဲတကယ်လို့အကိုကသူ့ရဲ့ဝေဖန်မှုကိုမလိုလားဘူးဆိုရင်သူကလုံးဝမဝေဖန်ဘူးဈေးသိပ်ရေးလာတီယိုကလမ်းလျှောက်တော့ဖြင့်ဘဲဆင်အားလန့်တို့ဒီကျွန်တော်ပြောထားပြီမဟုတ်လားကျွန်တော်ယာတို့တတ်တယ်လေကျွန်တော်ဟာနောက်တစ်ချိန်ဖြစ်လာမယ့်ဒေါ်လာအေးမှာဇိုလာကတိုက်ဖြတ်ပြင်မဲ့ငွေရှင်ကြီးရှင်တယောက်ဖြစ်လာတော့မယ်ဆိုတာအကိုမေ့သွားပြီလားနောက်ဆုံးတွင်မော်မာထရီလန်ဒီကျဲဝန်းပြန်မျိုးကြီးထဲဝါခန့်ညားလွန်းလာတော့မော်မာထရီလမ်းမကြီးတဲ့လူဝင်သွားသည်လမ်းထဲတွင်မြင်နေရသည့်ဆိုင်ကြီးများမှာခန္ဓာကြီးမှလာချေသည်ထိုမှတဆင့်အီတလီယန်လမ်းမကြီးဖြစ်သူကူပြောင်းရောက်ရှိသွားသည်ဒီလာအော်ပရာရက်ကတင်းတို့ရောက်သွားသည်နက်နက်ပိုင်းအခုလိုချင်းတွင်လူသွားလူလာနေပါနေသေးတော်လဲစတိုးဆိုင်များတွင်ရှိဆေးရည်များမှမူတနိဒာရောင်းဝယ်ရေးလုပ်ငန်းအတွက်ကြိုတင်ပြင်ဆင်မှုများဖြင့်အ
low show ni jali bi. Gobe baji yang biakani, ama sakunai di shiti. Momadri lane, telanda chati. Trodi, lan cheju go pya yi, achata padu buge jati. Sine wen radeka, siye nyaga, tiwa, onyo yi de yudri no sa jati. Pensendi, tu yansi ibuaga, tastine, u barua. Unyo no sekayari nyago, piane dri yani mi. Pema kamani yan yabode, bogario, henane, tila roji doi bujigamia, chase redadi. Eri gari chivin, ago singe bo, ago chijinide, embrasine dia garia, arima tare, thru gari nyabadalu, ago ya timin jaru, jono dijene. Jabios do nebe, tio di, tu jong adreno. Wen yao biao gui duo li di. A kan ne ne. Nga ju chong ne miya yao ni la. Ben sen di. Ya gan dui si. The long ne do gala tai bo nai tai nga. Tu go du bian mi ni mi yi. Tu a da. San na ne da juen lang ma sa yi. Tu mi ngay a de miya pa ji ga miya di. A jang me ba bo ne. Nyu ma ma a jang miya chi pi di. Tu ga niya de duen. So ya so chan niya go ma mi niya. The galo e, a dizzy chemo tadamyadi, man can be jizz only. A young yadi, the young net the young yosa shen eradika, cat jibi kababa chidwajadi. A coo, two and the yan yabaman ewe, Lanji got young long yamonijadi, but ji gamya tedemu, two jiking up yadriga buddi, but ji gamya tema jahu ye, the kumyang abashi be, yan abjin yabonai. Then Adi Semyadi, Kababa, Baji Ganyago Yisa Taboma, Kadaugan Nin and Lupinidi, Aleango, Alo Amea Dabi Dadi who Yusayai, Sako Nama, Bele Kachi Demyai, Baji Gabo Myadi, A Nijian, A Sengiene, A Jayam Yago, A Sasam Shi Don Dadi, Baji Gabo Ma, Lamma Budu Chiti, T Gas. Ni gamma de chama. Pien ba shukin bong yang gole. Tu dream yin yai. Nuile yadi. Wen la taba don ni yama. Shukin ya piti. La ya shema. Mu na piti. Pensen yin bukarimya. Baji gawang yadwadin. Yaku yin yadi gamya gedu. A jang yago. Len la taba ni yama doja. Mu na doja di. A mayang so chan yadi. Hola the nanga loshi. Yada and yadema, but ye got not a night. Dream ye kayadi a may on yata. A sab on yaza boy. Barney de go. Do three humility. Pensendi. Ling at a zee. Damago got ye janido. Lud yawi, but ye got shin I janity. To Louis may madi. Pain out rain. Is it a tiny di. Pensendi. But ye got ye to do in damigo. Lila shop with beauty. Tigago said Alan Muna Babella. Who? Pasama at that of you, Yomiti. Says Yaro Connie B. A dear Suginijaro, Sabon at New Way. Majoji and Osapin. Namigo, not a Jane Tati Biani. Toga Jamabin, do money man the IE. She said, do ye me the Muna Maho? Mane, Toga, Manae. Yakimba map your west up when eh. Olambia Bajiganagane Badawi Pibwagedi Salango Zariamiti Toganagago Ludazuga Dane Togwajin Tadrini Twijin Sadimia Lomukayan Jemyaga Kanyimin Yabri Jone Chiswe Tagajayati Hutiai Pensen Laro Imyalauti Baja Chikayadigo Adi Chamadibi Dodale Manai Layabajiganago Mienai Size Yaji, Emily Zulai Sao Yabu, Tri Yamiti, Amad Yabu Susan Shabu Yanai, Yet Tamu, A Chao Jun Kimet or Tupamu, A Mindrin Yanyandi who Suya de Uno, A Lago Mindrin Yamu, Sadi Yabi, Emily Zulane, Sayai Lakanajan Duni Nedi who Timidi, Dodi, Sweni Swehan Nibinago, A Nika Liladi, Manadi. The Bawa Jam Yago don't say at night. The young net the young. A season like Majube. Yes, I daddy good we are. A Jam Ya, Lime Ya,
အလဲရောင်များနဲ့အရင်များသည်လဲတိကျပြတ်သားစွာအဆုံးသက်သွားခြင်းမရှိတရားနဲ့တရားသူပါတာသူအလိုအလျောက်ကူးပြောင်းရောဆက်သွားကြသည်တဘာဝနဲ့မှာအယောင်တွေဆက်ဆက်ရှင်းလွှဲတော့ဖို့မျက်စိကမြင်တဲ့အတိုင်းဆွဲထားတာပဲဟုတ်ဘဲစိတ်ဤနှုတ်မှပြောမိသည်သူ့နားထဲတွင်မောပြီးရဲ့အတန်ကိုပြန်လဲကြားရောင်လာသည်မင်းအနေနဲ့မြင်းတစ်ချောင်းနဲ့ပတ်သက်လို့ တိကျပြတ်သားသည့်ရှင်းလင်းနှင့်ဖော်ပြကြတဲ့ခုကိုပြလို့မရနိုင်ဘူးလားဘဲဆင်ရာဟူသောစကားဖြစ်၏တို့သည်ကလထန်တွင်ပြထိုင်ကပကြီကားများ၏ရာသာကိုခံစားကြသည်အချိန်တော်ကလေးကြာလာသည့်အခါပကြီရေးဆွဲမှုကိုတော်လန့်ပြောင်းလိုက်ဖြစ်သည့်အချက်တစ်ချက်ကိုသူမြင်လာသည်ဤပကြီဆရာများသည်သူတို့ပကြီကားများ၏ဟန်ကိုအခိုင်အမာရပ်တည်နိုင်အောင်တိဆောက်ထားသည်ဟု သူနားလည်လာသည်ပကြီကားများထဲမှအရာဝတ္ထုများကိုအသက်ဝင်းနေအောင်လှုပ်ရှားနေအောင်ပြည့်စုံနေအောင်ပြုလုပ်ထားသည့်ဟန်ရှိနေကြောင်းသိလာသည်ပကြီပညာရှင်ကြီးများဖို့ကတော့ဟန်ဆိုဒီမှာမရှိကြောင်းဘဲဆင့်သိထားသည်ဟန်ဆိုဒီမှာသူတို့ကအရာဝတ္ထုတစ်ခုကိုထည့်တွင်းရာဟင်းလင်းပြင်ကွက်လက်တစ်ခုမျှသာဖြစ်သည်ဟုသူတို့လက်ခံထားကြသည်မဟုတ်ပါလားတို့တော်လည်း အမြဲအသင့်နှင့်ဝင်လာသောဤလူသစ်များသည်ဟန်ကိုတွေ့ခဲ့ကြပြီသူတို့သည်အလင်းရောင်နှင့်အသက်ကိုယ်၎င်းလေနှင့်နေကို၎င်းတွေ့ခဲ့ကြပြီသူတို့သည်ရေထွက်၍မရနိုင်လောက်အောင်များပြားသည့်အင်အားများမှတဆင့်အရင်များတဲ့၌နေထိုင်လျက်ရှိကြသောမတည်မငြိမ်ဖြစ်ကာစိတ်ထွက်လာနေသည့်အရာဝတ္ထုများကိုမြင်တွေ့ခဲ့ကြပြီဓာတ်ပုံရိုက်ကူသောစက်ခရီးယာပစ္စည်းများနှင့် ပကြီးပညာရှင်များသည်ပုံသူများကိုရနိုင်သူမတူအောင်စမ်းဆောင်နိုင်ကြသည့်ညီမယုံမားတန်လျာဖြစ်ပေရာမရှိပေမြေတို့ပင်ဖြစ်စေပကြီးဆရာများသည်သူတို့၏ကိုယ်ပိုင်တဘာဝများမှတဆင့်သူတို့လောလောနေကြသည့်နေရာအောက်ရှိလေးချားမှရိုစိတ်ထွက်လာနေသည်များအရာရာတိုင်းကိုတွေ့မြင်ကြနိုင်မည်ဖြစ်၏အေသို့ဖြင့်အီလူစုသည်ပကြီးရေးဆွဲနှင့် အသက်ပညာသစ်တရက်ကိုတီထွင်ဖန်နေလိုက်ကြလေသည်တို့သည်လေကားမှအပြေလွာဆင်လာခဲ့သည်တို့သည်ဆိုင်ပင်မှရောင်းကြကန်းကြီးတဲ့၌ရောက်နေသည်ဘဲဆင်ဝင်သွားသည့်အခါလှဲ့ကြည့်သည်မျော်လင့်ချက်ရှိနေသောအပြုံးဖြင့်သူ့ကိုယ်၏မျက်နှာကိုကြည့်နေသည်ကဲဘလို့တဘောရလဲဘဲဆင်ဟုတ်တေကမေသည်ဟာကွာတူရာဟု ပဲဆင်လာစီရသည်တို့သည်စကားပြောဖို့အားထုတ်သည်တို့တော်လည်းမပြောနိုင်တို့သည်ချက်ကနေနောက်တော်လှဲ့ကအပြင်တို့ပြေးထွက်သွားသည်တို့သည်လမ်းကျယ်ရှိတိုင်အော်ပရာဆက်ရုံဘက်ရောက်သည့်အထိရှောက်သည်အစာအုံးများ၏အခြားတစ်ဖက်တွင်တရားတစ်ခုကိုလမ်းမြင်နေရ၏တို့သည်တရားကိုဖြတ်ကျော်ကစိတ်ညစ်၏ဘက်ကမ်းမော်ရှိရှုပ်ထွေးကောက်ွေးနေသောလမ်းများကြားသို့ တလန်းဝင်တလန်းထွက်ရှောက်လာခဲ့သည်သူသည်တောက်တာတစ်ခုကိုကြော်ဖြတ်ပြီးတွင်ညာဘက်သို့ကြွေ့ချိုးလိုက်သည်ဘူတာယုံကြီးတစ်ခုရှိရောက်တွင်ပြင်သစ်ရဲတယောက်ထံသွား၍လာဘယ်လမ်းဘယ်မှလဲဟုမေးသည်ခမရလမ်းမလာပြီမွန်စရာဟုရဲကပြောသည်ဒီလမ်းကမောင်းပါနဲ့စီလမ်းတောင်ကုန်းဘော်ကပြန်စင်းမြစ်ကိုပြတ်ဖြတ်ပြီးတော့မွန်မာထွေလမ်းကိုပြန်ဝင်လာဘယ်လမ်းကိုရောက်နိုင်မယ်တို့သည် ပါရီမျိုး၏လမ်းမကြီးများနှင့်လမ်းကျိုလမ်းကြားများပေါ်တွင်နာယီပေါင်းများစွာကြာမြတက်လက်လက်ဖြစ်နေသည်စတိုးဆိုင်ကြီးများအရက်ဆိုင်များနှင့်ညက်ပတ်ပေးရင်တော်နောက်ဖေးလမ်းကြားအများပြားကိုကြော်ဖြတ်လာခဲ့ရ၏နောက်ဆုံးလာဘယ်လမ်းကိုတွေးတဲ့အခါနေအတော်ဆောင်းနေလိမ့်ပြီတို့သည်ကျိုးနှင့်စီး၍ပုံပွားထားသောသူ့ပကြီကားကိုဖြည့်သည်အားလုံးကိုကျမ်းပေါ်၌ချခင်က ပြန်လဲကြည့်ရှုနေသည်သူ့ပကြီးကားများသည်အသက်မရှိကြအားလုံးအသေးတွေကြီးဖြစ်နေသည်တီယိုပြန်ရောက်လာခြင်းတွင်ကျမ်းပေါ်၌စိတ်ပြက်လက်ပြက်ထမ်း၍မှန်တွေချနေသောဘဲဆင်ကိုမြင်သည်နေ၏အလင်းရောင်သည်အခန်းထဲမှတွက်ခွာသွားခဲ့ပြီတီယိုသည်သူ့ကိုယ်ပင်၌ဒူးထောက်၍ထိုင်ကငြိမ်စိတ်နေသည်အကိုဘလောက်အထိစိတ်ထိတ်ကိုက်နေရဲဆိုတာကျွန်တော်သိပါတယ် ဟုတ်တီယိုကပြောသည်အဲ့ဒီကားတွေကိုမြင်တော့အကိုအံ့အားတင်သွားတယ်မဟုတ်လား
တကယ်ကိုအံ့လောက်တာပဲပကြီးပညာရက်ကအထွတ်အမြတ်ပြုထားတဲ့အရာဟုတ်တမျှကိုကျွန်တော်တို့ကရေထဲကိုလွင့်ပြလိုက်ကြပြီဘင်းဆက်ကတီအိုအောင်မော့ကြည့်သည်မင်းငါကိုဘာဖြစ်လို့ဆော့ဆော့ကလေးကအသိမပေးခဲ့တာလဲတီအိုရဲ့ငါဘာဖြစ်လို့ဒါတွေကိုမသိခဲ့ရတာလဲမင်းဘာဖြစ်လို့ငါ့ကိုဆော့ဆော့စစ်စစ်ကလေးကဘာတွေကိုမခေါ်ရတာလဲငါကို6နှစ်လုံးလုံးအချိန်ရအလဟတာပြုံးနေတဲ့အောင်လှုပ်ပေးထားခဲ့တာပါလားကွာအချိန်ရအလဟတာပြုံးနေပြတယ်ဟုတ်လားအတိတ်ပဲမရှိတဲ့စကားပဲအကိုအနေနဲ့အကိုရဲ့အသက်ပညာကိုကို့ဘာသာထုံးပြောင်းလာအောင်လုပ်ခဲ့တာပါအကိုကဘဲဆင်ဗန်ဘုတ်ဖြစ်နေပကြီကားတွေကိုဆွဲခဲ့တာပါတခြားလူတွေရဲ့စိတ်နဲ့ဆွဲခဲ့တာမဟုတ်ပါဘူးတကယ်လို့အကိုအနေနဲ့ကိုနီးကိုဟန်နဲ့ဆွဲမှုကိုတောက်ပြောင်ခိုင်မအောင်ကြိုတင်ပြီးလုပ်မထားခဲ့ရင်ပါရီကအကိုကိုသူ့ပုံစံဖြစ်တော့လုတ်ပြတာခံရမှာပေါ့ဒါပေမဲ့အခုငါဘာလုပ်ရမလဲဒီကားတွေကိုပဲကြည့်အောင်အလကားပဲတန်ဖိုးမရှိတော့အကူကငါဘာလုပ်ရမလဲလို့ကျွန်တော်မေးတယ်ကျွန်တော်ပြောပြမယ်အကိုအနေနဲ့ impression တွေစီကအလင်းရောင်ယူပုံနဲ့စီးရောင်ယူပုံတွေကိုလေ့လာရမယ်သူတို့စီကအဲ့ဒါတွေကိုငှားတယ်ငှားရမယ်ဒါပေမဲ့အဲ့ဒါတက်ဘိုးပြီလုတ်လို့မရဘူးအကိုအတုခိုးလို့ကတော့ဘယ်နည်းနဲ့မှလုတ်လို့မဖြစ်ဘူးပါရီရဲ့လွမ်းမှုကတော့အကိုခံလို့မဖြစ်ဘူး။ဒါပေမဲ့တီယိုရငါအားလုံးကိုအစကနေပြန်ပြီးပြန်လည်လာရမှာ။ငါလောက်ခဲ့တဲ့များအရာတိုင်းဟာအမားရေးချီဖြစ်ကုန်ပြီ။အကိုလှုပ်တာခဲ့တဲ့များအားလုံးကမှန်နေ။အကိုရဲ့အလင်းရောင်နဲ့စီးရောင်ယူသားပေါ်တွေကလွဲပြီးအားလုံးမှန်နေ။အကိုဟာဘော်ဒင်းနေမှာနေပြီးပကြီးဆဆွဲကြတဲ့က impression နဲ့တယောက်ဖြစ်နေပြီ။အကိုဆွဲထားတဲ့ပုံတွေကြည့်စုပ်ချက်လက်ရာတွေကိုကြည့်မာနဲ့ရဲ့အရင်ကအဲ့လိုပုံစံမျိုးဆွဲခဲ့တဲ့လူတရားမှမရှိခဲ့ဘူးအကိုရဲ့မြင်းကြောင်းလေးကိုပြန်ကြည့်စမ်းပါအောင်အကိုလက်ရာတွေဟာတိကျပြတ်သားတယ်ပေါ်ပြချက်တွေကိုပြမထားသလိုပဲအကိုဆွဲထားတဲ့မျက်နှာတွေအကိုရဲ့သစ်ပင်တွေလယ်ဝင်းထဲကလူတွေသူတို့အားလုံးပေါ်မှာအကိုရဲ့စိတ်အာရုံထင်ဟန်လွမ်းမောမှုတွေပါနေတယ်သူတို့ဟာကြမ်းနေမပြည့်စုံဘူးအကိုရဲ့ကိုယ်ပိုင်ဟန်စရိုက်တွေကစိတ်ထွက်လာကြတယ်ဆိုတာတိတာထင်ရှားနေတယ်အဲ့ဒါပါလေအဲ့ဒီအတိတ်ပဲဟာအကိုက impression နဲ့တရားဖြစ်လာမဲ့လူတရားလို့ပေါ်ပြနေတယ်။အကိုဟာတခြားပကြီးစရာတွေဆွဲတယ်လို့မဆွဲဘူး။စီကန်းတွေနဲ့ပြထန်းချက်တွေရဲ့ကြေးကြုံမဟုတ်ဘူးဆိုတာကိုအသိအလင်းပြနေကြတယ်။အကိုကအကိုရဲ့ခက်ကပိုင်ဆိုင်ထားတယ်။အကိုကြိုက်ကြိုက်မကြိုက်ကြိုက်အကိုဟာ impression နဲ့တရားဖြစ်နေပြီ။တကယ်ပဲလားတေဦးရ။အကိုလက်ရာတွေဟာပါရီကလူငယ်ပကြီးစရာတွေကြားမှာလူတိများနေပြီ။ကျွန်တော်ပြောနေတာကသူတို့ပကြီးကားတွေကိုတင်ရောင်းနေရတဲ့ပကြီးဆရာတွေကြားမှာမဟုတ်ဘူးအခုမှလက်ရကောင်းတွေကိုစမ်းအပြည့်ရေးဆွဲနေကြတဲ့လူငယ်တွေကြားမှာအသိများနေတာကိုပြောနေတာသူတို့ကအကိုကိုသိကျင်နေကြတယ်သူတို့စီကထူးရတဲ့အရာတွေကိုအကိုတင်ယူလို့ရမှသိကြတယ်သူတို့ကကိုယ့်လက်ရာတွေကိုသိကြတယ်ဟုတ်လားလူငယ် impression တွေကကိုယ့်ပကြီးကားတွေကိုတကယ်သိကြရလားအဲ့ကိုသိကြတာပေါ့ပြီးခဲ့တဲ့နှစ်တွေအတွင်းမှာကျွန်တော်ပါရီမှာပါရီလုံနေတယ်လို့ထင်တယ်သူတို့ကအကိုမနက်နက်ရှန်ရှန်ထိုးပေါက်ပြီးမြင်နိုင်တဲ့မျက်လုံးတွေရှိအောင်ကောက်ပုံစွမ်းနံတဲ့လက်တွေကိုပါပိုင်ဆိုင်တယ်လို့ယူဆနေကြတယ်။အကိုအခုဆက်လို့ရမှာကပုံလေးဆက်ဆွဲဖို့ပဲ။ပကြီလောကနယ်ပယ်အတွင်းမှာအလွန်အကျေပါအရာရောက်ပြီးထူးခြားတဲ့ပြုပြင်ပြောင်းလဲမှုတွေပေါ်ပေါက်နေချိန်မှာအကိုဒီလောကထဲရောက်နေတာဟာအံ့ဩကြမကောင်းဘူးလားပဲဆင်ရဲ့။မင်းဟာတော်တော်ဆိုးတယ်မကောင်းဆိုးရပါလား။ဒါတွေကိုဘာဖြစ်လို့ဆော့ဆော့ကအပြစ်ပေးတာလဲ။ကဲပါအကိုရထပါတော့ကျွန်တော်တို့ဝတ်စားလဲကြမယ်ပါရီကအကောင်းဆုံးဆိုင်မှာအကောင်းဆုံးညစာကြည့်မယ်ရှမ်ပိန်သလုံးနဲ့အတူပါရီနဲ့ဗင်ဆန့်ပန်ကိုတို့ပေါင်းစည်းမိတဲ့မိသူနှင်းညာအထိမ့်မှန်ပွဲကျင်းပကြရအောင်နားဆင်ကြကြသည်များအားလုံးကျေးဇူးများတင်ပါတယ်ခင်ဗျာနောက်ပိုင်းတွေကိုလည်းဆက်လက်နားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ခေါင်ဟစ်ပါ